ဆုပ်ယုပ်ခြင်းနဲ့ကြီးပွားတိုးတက်ခြင်းလောကမှာကြုံတွေ့ရတဲ့အရာနှစ်ခုပဲဆုပ်ယုပ်ခြင်းရှိတယ်လို့ကြီးပွားတိုးတက်ခြင်းနဲ့ရှိတယ်အဲ့တော့ဆုပ်ယုပ်ခြင်းနဲ့ကြီးပွားတိုးတက်ခြင်းဆိုတာလူတူတယောက်နဲ့သက်ဆိုင်တာလည်းရှိတယ်တရက်ွက်လုံးနဲ့သက်ဆိုင်တာလည်းရှိတယ်တစ်မျိုးနယ်လုံးနဲ့သက်ဆိုင်တာလည်းရှိတယ်တတိုင်းတဒေသလုံးနဲ့သက်ဆိုင်တာလည်းရှိတယ်တတိုင်းပြည်လုံးနဲ့သက်ဆိုင်တာလည်းရှိတယ်ပေါ့နောက်ဆုံးမှာကဘာနဲ့သက်ဆိုင်တယ်လို့ဒီလိုပြောအောင်ဆုပ်ခြင်းနဲ့ကြီးပွားတိုးတက်ခြင်းဆုပ်ခြင်းဆိုတာဘယ်အရာမှမကောင်းဘူးပေါ့ကြီးပွားတိုးတက်ခြင်းကတော့ဘယ်အရာပဲဖြစ်ဖြစ်ကြီးပွားတိုးတက်လာရင်ကောင်းတယ်လို့ပဲပြောကြလောကမှာလူတွေဟာကိုယ့်ဘဝကိုဆုပ်ယုပ်မသွားအောင်ကြိုးစားအထောက်နေကြတယ်လူတိုင်းဟာကြီးပွားတိုးတက်ခြင်းကြတယ်ဒါကြောင့်မို့ကြိုးစားအထောက်နေကြတယ်ကြီးပွားတိုးတက်တယ်ဆိုတဲ့နေရာမှာစီးစိမ်ဥစ္စာဘက်ကကြီးပွားတိုးတက်တာရှိတယ်အချွေရန်အသင်းပင်အပေါင်းတွေဘက်ကကြီးပွားတိုးတက်တာရှိတယ်ဆွေမျိုးသားချင်းတွေရဲ့ဘက်ကကြီးပွားတိုးတက်တာဖြစ်တယ်ရှိတယ်ပေါ့နောက်တစ်ခုကတော့အသိပညာအပြင်ကြီးပွားတိုးတက်တာရှိတယ်အဲ့တော့ကြီးပွားတိုးတက်မှုမှာလူတိုင်းနဲ့သက်ဆိုင်တဲ့ကြီးပွားတိုးတက်မှုတွေဟာဒီလိုရှိဆုပ်ယုပ်မှုကိုကြည့်မယ်ဆိုလို့ရှိရင်လည်းလူတိုင်းဟာဆွေနဲ့မျိုးနဲ့နေကြတာဆိုတော့ဆွေမျိုးတွေဘက်ကဆုပ်ယုပ်သွားတာလည်းရှိတယ်စီးပွားဥစ္စာဘက်ကဆုပ်ယုပ်သွားတာလည်းရှိတယ်အချမ်းရံတွေဘက်ကဆုပ်ယုပ်သွားတာလည်းရှိတယ်အသိပညာတွေဘက်ကဆုပ်ယုပ်သွားတာပဲရှိတယ်ပေါ့အဲ့ဒါလို့ဆုပ်ယုပ်မှုကြီးပွားတိုးတက်မှုဆိုတာဘယ်သူမှမရှောင်လွဲနိုင်တဲ့အရာတွေဖြစ်တယ်နိုင်ငံတနိုင်ငံမှာဆိုလို့ရှိရင်အရေးကြီးတဲ့စီးပွားတိုးတက်မှုကပါလေနိုင်ငံတိုင်းဒီကနေ့အာရုံစိုက်ပြီးတော့စ조사နေကြတာဘာတိုးတက်ဖို့လဲလို့ဆိုစီးပွားရေးတိုးတက်ဖို့ဟုတ်မှန်ပါဗျာစီးပွားရေးတိုးတက်ဖို့နီလာမျိုးစုံချပြီးတော့ကိုယ်နိုင်ငံ develop country ဆိုကြီးပွားတိုးတက်လာအောင်လို့ဆိုဝင်ငွေတွေကောင်းလာအောင်လူတွေရဲ့နေထိုင်မှုအဆင့်တွေတိုးမြင့်လာအောင်နိုင်ငံနဲ့အဝံဒီလိုကြိုးပမ်းကြကြီးပွားတိုးတက်ပြည်သားနိုင်ငံကြီးတွေမှာလူဘဝလူချင်းတူကြတော့လေလူတော်တော်များများစုဟာအများစုဟာကြီးပွားတိုးတက်မှုရဲ့အရသာကိုခံစားကြရအစနေပြည်နေကြကြီးပွားတိုးတက်မှုမရှိတဲ့နိုင်ငံတွေကြတော့လေဆဲဒုက္ခအမျိုးမျိုးနဲ့ကြုံတွေ့ကြရတယ်ကြိုးပမ်းကြရတယ်လှုပ်ကြရတယ်ပေါ့အဲ့တော့နိုင်ငံတွေမှာကြီးပွားတိုးတက်အောင်ကြိုးစားတယ်ဆိုတာဘာဘက်ကကြိုးစားနေတာတော့လို့သေသေးချာချာကြည့်မယ်ဆိုလို့ရှိရင်နော်စီးပွားရေးဘက်ကိုအဓိကထားပြီးတော့ကြိုးစားစီးပွားရေးဘက်ကတိုးတက်လာတာနဲ့အမျှထိုစီးပွားရေးအတွက်အထောက်အကူဖြစ်မဲ့ပညာရပ်တွေဘက်ကလည်းတိုးတက်အောင်ကြိုးစားအထောက်ကြတယ်ပညာရပ်တွေစီးပွားတိုးတက်လာလို့လာလေစီးပွားဥစ္စာတွေလည်းပဲတိုးတက်ပြီးတော့လာလေလူရဲ့အသုံးဆောင်တွေအဆင့်မြင့်လာလေဒီလိုလောကကြီးမှာအာယုံစိုက်ပြီးတော့ကြီးပွားတိုးတက်အောင်ကြိုးစားကြဒီကနေ့ခေတ်ကိုအချို့ပုဂ္ဂိုလ်တွေကတိုးတက်တယ်လို့ယူဆကြဘာတွေတိုးတက်တာတော့လို့ကြည့်လိုက်မယ်ဆိုလို့ရှိရင်ဟိုးလွန်ခဲ့တဲ့အနှစ်100နှစ်200ဟိုဘက်ကိုလှမ်းကြည့်လိုက်နှစ်100ကျော်နှစ်200နီးပါးမှာမြန်မာနိုင်ငံအထက်ပိုင်းကိုမင်းတို့မင်းကြီးတို့ဒီဘောမင်းတို့တို့အုပ်စိုးခဲ့အဲ့ဒီမင်းတို့မင်းတို့ဒီဘောမင်းတို့ရဲ့ရှေ့မှာဆိုလို့ရှိရင်မင်းတို့မင်းကြီးရဲ့နောင်တော်ပကံမင်းဆိုတာအုပ်စိုးခဲ့အဲ့ဒီပကံမင်းရဲ့ရှေ့ကိုမျှော်ကြည့်လိုက်မယ်ဆိုလို့ရှိရင်
ရွှေဘုံမင်းလို့လည်းခေါ်တယ်တာယာဝတီမင်းလို့လည်းခေါ်တယ်အဲ့ဒီမင်းအုပ်စိုးတယ်တာယာဝတီမင်းရှိကိုကြည့်လိုက်မယ်ဆိုရင်ဘာကြီးတော်မင်းတို့မင်းကလှမ်းခေါ်တယ်ဘာကြီးတော်မင်းတရားစကိုင်းမင်းလို့လည်းခေါ်တယ်အဲ့ဒီမင်းအုပ်စိုးတယ်အဲ့ဒီမင်းရဲ့အရင်ကြည့်မယ်ဆိုရင်မင်းတို့ရဲ့ဘိုးတော်တော်လို့ဘိုးတော်မင်းတရားကြီးလို့အမရပူရမြို့ပြစီမံပြီးတော့အမရပူရမြို့အုပ်စိုးခဲ့အဲ့လိုမင်းဆက်ဆက်တည်းမြန်မာပြည်မှာအုပ်စိုးခဲ့တဲ့အချိန်တွေကိုလှမ်းမြော်ပြီးတော့ကြည့်ချင်ပကံခေတ်တော့တိတ်ဝေးလုံးအားကြီးလို့စဉ်းစားကြည့်လို့မသိနိုင်ဘူးအဲ့တော့လုံမောင်တကယ်တဲ့နှစ်100 200ကျော်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီနှစ်100 200ပိုင်းမှာမရှိခဲ့တဲ့ပစ္စည်းဥစ္စာတွေဒီကနေ့အများကြီးရှိလာတယ်ပေါ့အဲ့ဒီခေတ်တုန်းကမပေါ်ခဲ့တဲ့ပစ္စည်းဥစ္စာတွေဒီကနေ့ခေတ်မှာပေါ်လာတယ်ပြောရမယ်ဆိုလို့ရှိရင်တော့ဘိုးတော်မင်းတရားတို့ဗာကြီးတော်မင်းတရားတို့တာဝရီမင်းတို့ပကံမင်းတို့မင်းတို့မင်းတို့သူတို့ဟာဒီကနေ့ခေတ်ပေါ်နေတဲ့ကားတွေကိုစီးသွားရပါမလားစီးသွားပါဗျာသူတို့ခေတ်ကကားမပေါ်သေးဘူးနော်ကားမပေါ်သေးတော့သူတို့ဘာစီးတော့ဆိုလို့ရှိရင်မြင်းနဲ့ဆင်မဲစီးမှာပေါ့မှန်ပါဗျာမြင်းနဲ့ဆင်အဲ့ဒါကိုစီးပြီးတော့သွားကြတာဒီကနေ့ခေတ်မှာတော့အမှန်တမ်းတိုးတက်လာတယ်လို့ရုပ်ပိုင်းဆိုင်ရာတိုးတက်လာဖို့ကြောင့်ရှင်တွေကလည်းအမှန်တန်ကောင်းလာတယ်မင်းတို့မင်းကြီးလက်ထက်ကဆိုလို့ရှိရင်လေမြန်ဆိုတာမပေါ်သေးလို့မင်းတို့မင်းကြီးလေမြန်နဲ့သွားတယ်ဆိုတာမရှိဘူးနော်မှန်ပါဗျာအဲ့ဒါလို့ရုပ်ထုဘက်ကတိုးတက်မှုတွေမရှိသေးတော့ထိုခေတ်ပေါ်လာတဲ့အချိန်ပေါ်လာတဲ့ပစ္စည်းကိုသာလည်းအသုံးပြုပြီးတော့သွားကြဒီကနေ့ခေတ်မှကြတော့မဟုတ်ပေါ်လာတဲ့ပစ္စည်းတွေကအလုံးကိုများလာတနေ့ပြီးတနေ့ဆိုတာလို့ထူးခြားတဲ့ပစ္စည်းတွေကလည်းအများကြီးတိုးတက်လာတော့ပစ္စည်းပိုင်းဆိုင်ရာကိုကြည့်မယ်ဆိုလို့ရှိရင်ဒီခေတ်ကြီးကအမှန်တမ်းတိုးတက်တယ်ဘုန်းကြီးတို့ငယ်စဉ်တုန်းကဆိုလို့ရှိရင်ဒီလိုတရားပွဲတွေကျင်းပလို့ကျင်းပတဲ့အခါမှာအခုလိုအတန်တိုးနဲ့ဟောလို့မရဘူးအတန်ကောင်းပြီးတော့အတန်အောင်တဲ့ပုဂ္ဂိုလ်တွေသာတရားဟောနိုင်အခုလိုအတန်ချက်ဆက်တွေပါတွေမရှိသေးတဲ့အခါကျတော့အတန်ကိုအားကုန်អော်ပြီးတော့ပိဋကတ်တွေကြောင်းဟောကြတာပေါ့အဲ့ဒီခက်ကလည်းရှိခဲ့သေးတာနော်ဒီကနေ့ခေတ်မှာတော့တိုးလေးဟောလိုက်ပြီပဲလို့အကျယ်ကြီးကြားတဲ့ခေတ်ရောက်လာအတန်ကိုချက်လာတော့အဲ့ဒီဘက်ကကြည့်မယ်ဆိုရင်တော့ဒါတိုးတက်လာတယ်လို့ပြောမှာပေါ့နော်မှန်ပါဗျာအများကြီးတိုးတက်လာတယ်ဒီကနေ့ခေတ်ဟိုရှေးတုန်းကဆိုလို့ရှိရင်ဖျောင်းနိုင်မီးလေးတို့စီမီကွက်ကလေးတို့ထွန်းပြီးတော့တရားနာရမှာပေါ့အဲ့ဒီနောက်တိုးတက်လာတဲ့အခါကျတော့အောင်လင်းတက်မီးလေးထွန်းပြီးတော့တရားနာဟောဒီကနေ့ခေတ်ကျတော့လျှက်စစ်မီးဆိုပြီးတော့ထိန်ထိန်ပဟောထိန်ထိန်လင်းနေအောင်ထွန်းထားလို့ရတယ်အဲ့တော့ယောဂထုဆိုင်ရာတွေကိုကြည့်မယ်ဆိုလို့ရှိရင်တစ်နှစ်ပြီးတစ်နှစ်တစ်ခေတ်ပြီးတစ်ခေတ်ဆိုတာတိုးတက်ချီးပွားလာဒါတိုးတက်တဲ့အပိုင်းကိုကြည့်တာဆိုးတဲ့အပိုင်းတွေကိုကြည့်မယ်ဆိုလို့ရှိရင်ယောဂထုဘက်ကတိုးတက်လာသလားစိတ်ထရေးရကိုချင်းတရားပိုင်းကအများကြီးဆိုးလာဘာတွေတိုးပွားလာတော့ဆိုတော့ယောဂထုပစ္စည်းတွေတိုးပွားလာလေလေလူတွေမှာဘာတွေတိုးပွားတော့ဆိုလောဘတွေတိုးပွားလာလူချင်းဆန္ဒတွေကများလာတယ်လေမယုံစဉ်းစားကြည့်မင်းတို့မင်းကြီးကလက်ခရူစာစီးကျင်တယ်ဆိုရင်သူ့မှာဖြစ်ပါမလားဖြစ်ပါဘူးဗျာရှိမှမရှိတာနော်မှန်ပါဗျာရှိမှမရှိတာဒုက္ခကရေခဲမုံလို့ဖာလူတာလို့ရောရှိရတာအခုခေတ်တော့ယောဂထုတွေကအမှန်တန်များတဲ့အခါကျတော့လောဘတွေကလည်းတစ်ခုပြီးတစ်ခုအတော်မတတ်နိုင်တော့အောင်များလာကားတောင်မှမော်ဒန်နှိမ့်တဲ့ကားမစီးချင်မော်ဒန်မြင့်တဲ့ကားမှစီးချင်တယ်ဆိုဟောတဏှာဘက်ကနေပြီးတော့လူတွေရဲ့လိုအင်ဆန္ဒမဆုံးနိုင်တဲ့လိုအင်ဆန္ဒတွေကြီးထွားလာတယ်ပေါ့အဲ့ဒီဘက်ကကြည့်မယ်ဆိုလို့ရှိရင်နော်
လောဘတွေကြီးလာပြီဆိုရင်ဘာတွေတိုးလာတာတုံးလို့ဆိုအကုသိုလ်တွေဘက်ကတိုးလာပြီးတော့အလောဘစားတဲ့ကုသိုလ်တရားတွေဘက်ကဆုတ်ယုတ်လာတာလိုချင်မှုတွေများလာရင်လောဘများလာတယ်လောဘများလာရင်လောဘရဲ့ဆန့်ကျင်ဘက်ဖြစ်တဲ့အလောဘဆိုတာနည်းသွားတာမဟုတ်ကိုချင်းတရားတွေဘက်ကလည်းပဲပြက်ပြားလာတကဘာလုံးကိုခြုံကြည့်မယ်ဆိုရင်လူတွေဟာစီးပွားရေးနဲ့ပတ်သက်ပြီးတော့တနိုင်ငံနဲ့တနိုင်ငံရှင်ပြိုင်ကြရတယ်တမျိုးနယ်နဲ့တမျိုးနယ်ရှင်ပြိုင်ကြနောက်ဆုံးမှာတဦးနဲ့တဦးရှင်ပြိုင်လို့ကိုယ့်ရဲ့နေပါအိမ်နီးနားချင်းကကားစီးရင်ကျန်တဲ့အိမ်နီးနားချင်းကလည်းကားစီးကျန်လာတယ်ပေါ့ဒီလိုကြိုးစားအထောက်မှုတွေများလာတဲ့အခါရတာရှိတယ်လို့မရတာလည်းရှိတယ်မရရင်ဘာဖြစ်လာလဲလို့ဆိုရင်လူတွေရဲ့စိတ်ထဲမှာ stress လို့ခေါ်တဲ့စိတ်ဖိစီးမှုတွေဖြစ်လာအဲ့ဒီရှင်ပြိုင်မှုကိုအကြောင်းပြုပြီးဒီလိုတိုးတက်မှုတွေအကြောင်းပြုပြီးတော့ရှင်ပြိုင်မှုတွေအများကြီးပေါ်လာတယ်အဲ့ဒီရှင်ပြိုင်မှုတွေကကိုချင်းတရားကိုပြပြသွားစေတယ်ပေါ့အဲ့ဒါလိုပြပြသွားသည့်အတွက်ကြောင့်ဒီကနေ့ခေတ်ဟာရာသီဥတုကလည်းအမတန်မှပူလာရာသီဥတုပူလာတော့ဘုလိဝတ္တဌာနတို့သိပ္ပံဆရာတွေကတော့ပြောတာပေါ့သဘာဝရဲ့ဥရုဖောက်ပြန်မှုတွေတို့အိုဆုံးတက်ပေါက်တာတို့လာနီညာတို့အယ်နီညိုတို့ဘာတို့ဒါတွေပြောမှာပေါ့နော်မှန်ပါဗျာတစ်ဖက်ကထည့်ပြီးတော့ပြောစရာရှိတာမလဲလို့ဆိုရင်လူတွေရဲ့စိတ်ပူပန်မှု stress ဆိုတာတွေကဒီစိတ်ဖိစီးမှုတွေရဲ့အပူကလည်းပဲနေတာမှာမဟုတ်ပဲတမန်လူတယောက်ဟာအေးချမ်းချမ်းနေတဲ့ပုဂ္ဂိုလ်ရဲ့ကိုယ်ကနေထွက်လာတဲ့အငွေ့မပြင်းထန်ဘူးစိတ်လှုပ်ရှားပြီးတော့လူချင်းဆန္ဒတွေပြင်းနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာကနေထွက်လာတဲ့အပူငွေ့ပိုပြင်းထန်အခုတရားနာတဲ့အထိုင်းမှာလူတွေကပိုအိုက်လာကြတယ်ဘာလို့ပိုအိုက်တော့ဆိုလူတယောက်ဟီတာတစ်လုံးဖြစ်နော်မှန်ပါပါအပူတွေဝင်နေတဲ့အတွက်ကြောင့်လူရဲ့အပူငွေ့တွေဟာများလာခါတိုင်းနဲ့ပိုများလာတယ်လို့ပြောရမယ်ဘာဖြစ်လို့တော့ဆိုလို့ရှိရင်လူတွေမှာတကဘာလုံးနဲ့ခြုံပြီးတော့ပြောမယ်ဆိုရင်တနယ်လုံးတရက်ွက်လုံးတစ်မြို့နယ်လုံးဒေသကြီးတစ်ခုလုံးခြုံပြောလို့ရှိရင်စိတ်ပူပန်ပြီးတော့လောဘတွေဒေါသတွေမောဟတွေဆိုတဲ့ဒီသဘာဝတရားတွေစိတ်ထဲနှလုံးထဲမှာပူလောင်ပြီးတော့နေတာကြောင့်မို့လို့ခန္ဓာကိုယ်ကထွက်လာတဲ့အပူတွေဟာလည်းပိုပြီးတော့များလာတယ်ပေါ့အဲ့ဒါလို့ပူများလာသည့်အတွက်ကြောင့်ကဘာကြီးကလည်းပဲပူနွေးလာပဲဒါလည်းအကြောင်းတစ်ခုလို့ပြောရမှာပဲဒါကြောင့်မို့လို့တိုးတက်ခြင်းနဲ့ဆုတ်ယုတ်ခြင်းနဲ့ကြီးပွားတိုးတက်ခြင်းလို့ဆိုတဲ့နေရာမှာတစ်ဖက်ကဆုတ်ယုတ်တာတစ်ဖက်ကကြီးပွားတိုးတက်တာအဲ့ဒါလို့တမန်အားဖြင့်ကြည့်ပြီးတော့ပြောကြစီးပွားရေးဘက်ကဆုတ်ယုတ်သွားတာဆွေတွေမျိုးတွေကဆုတ်ယုတ်သွားတယ်အပေါင်းအသင်းရောင်းရင်အချမ်းရံပေးသက်တွေကဆုတ်ယုတ်သွားတယ်အသိပညာတွေကဆုတ်ယုတ်သွားတယ်ကိုချင်းတရားတွေကဆုတ်ယုတ်သွားအဲ့ဒီဆုတ်ယုတ်မှုတွေထဲမှာဘယ်ဆုတ်ယုတ်မှုကဆိုးပြီးတော့ဘယ်ဆုတ်ယုတ်မှုကနည်းနည်းတော်သေးတယ်လို့ပြောရမလဲဆိုတာစဉ်းစားရမှာပေါ့ကြီးပွားတိုးတက်မှုဆိုတဲ့နေရာမှာလည်းပဲစီးပွားဥစ္စာတွေကြီးပွားတိုးတက်တာရှိတယ်ဆွေတွေမျိုးတွေကြီးပွားတိုးတက်လာတာရှိတယ်မြန်မာနိုင်ငံမှာဆိုလူဦးရေကြီးပွားတိုးတက်တာစစ်ဖြစ်ပြီးကစားမြန်မာနိုင်ငံမှာလူဦးရေတန်ပေါင်း18တန်းပဲရှိအခုတန်ပေါင်း60ကျော်သွားဟောဒီဘက်ကလည်းကြီးပွားတိုးတက်လာတယ်လို့ပြောရမယ်နော်အဲ့ဒါလို့လူဦးရေတိုးတက်လာတာတို့စီးပွားဥစ္စာဘက်ကတိုးတက်လာတာတို့အချမ်းရံတွေဘက်ကတိုးတက်လာတာအသိပညာတွေဘက်ကတိုးတက်လာတာနိုင်ငံနဲ့ချီပြီးတော့ဒီလိုဆုတ်ယုတ်မှုတိုးတက်မှုဆိုတာရှိတယ်အဲ့တော့ကိုပြန်ပြီးတော့ဆန်းစစ်ကြည့်တဲ့နဲ့တို့တွေလူတဦးစီရဲ့ကြီးပွားမှုတိုးတက်မှု
ဆုပ်ယုပ်မှုတိုးတက်ချီးပွားမှုဒီနှစ်ခုစဉ်းစားတဲ့နဲ့ပေါ့ကိုယ်အရေးကိုကိုယ့်ဘာကိုစဉ်းစားပြီးတော့ကြည့်လူတယောက်မှာဆွေတွေမျိုးတွေဘက်ကဆုပ်ယုပ်သွားတာရှိတယ်စီးပွားဥစ္စာဘက်ကဆုပ်ယုပ်သွားတာရှိတယ်အချမ်းရံဒီဘက်ကနေဆုပ်ယုပ်သွားတာရှိတယ်ပညာဘက်ကဆုပ်ယုပ်သွားတာရှိတယ်ပေါ့အဲ့ဒီဆုပ်ယုပ်မှုတွေထဲမှာဘယ်ဆုပ်ယုပ်မှုကအဆိုးဝါးဆုံးလဲဘယ်ဆုပ်ယုပ်မှုကတော်သေးတယ်လဲဆိုတာစဉ်းစားရအောင်နောက်တစ်ခါကြီးပွားတိုးတက်မှုမှာလည်းပဲကိုယ့်ကိုပြန်ကြည့်ကိုယ်မှာဆွေတွေမျိုးတွေတိုးပွားလာသလားတိုးပွားလာတာရှိတယ်စီစဉ်ဥစ္စာတွေတိုးပွားလာတာရှိတယ်အချမ်းရံတွေတိုးပွားလာတာရှိအသိပညာတွေတိုးပွားလာတာရှိအဲ့ဒီတိုးပွားလာမှုတွေမှာဘယ်တိုးပွားမှုကအကောင်းဆုံးလဲကောင်းတယ်ဆိုရင်ဘာကြောင့်ကောင်းတာလဲဆိုတာအသေးစိတ်လေ့လာဆန်းစစ်ပြီးတော့ကြည့်ဖို့လိုတယ်ပေါ့မှန်ပါဗျာဒီကိစ္စတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရဲ့ဟောပြောသွန်သင်ချက်ဘုန်းကြီးတို့တွေမှတ်သားနိုင်ယူကြရမယ်အချက်လက်တွေများစွာရှိတယ်လောကမှာတိုးတက်တယ်ဆိုတဲ့အတိုင်းလည်းပဲအကောင်းကြီးလို့ပြောလို့မရဘူးဆိုးရုပ်တယ်ဆိုတဲ့အတိုင်းမှာလည်းပဲဆိုးကြီးလို့ပြောလို့မရတာလည်းရှိတယ်တိုးတက်မှုဆိုတဲ့အတိုင်းပဲလည်းအကောင်းဆုံးတိုးတက်မှုလားတာမန်တိုးတက်မှုလားဒီလိုခွဲခြားပြီးတော့ကြည့်ဖို့လိုအပ်တယ်ပေါ့နော်မှန်ပါပါဗျာတခုနဲ့တခုလည်းပဲနှိုင်းရှင်ကြည့်ပြီးတော့ပြောရတာမျိုးလည်းရှိတယ်ဘယ်လိုဆိုးရုပ်မှုကတော့တော်သေးတယ်ဘယ်ဟာဆိုးရုပ်မှုကပိုဆိုးတယ်ဆိုတာဒါမျိုးတွေကတိုင်းတာပြီးတော့တစ်ခုနဲ့တစ်ခုနှိုင်းရှင်ပြီးတော့ကြည့်ရမယ်အရာကြီးဖြစ်တယ်ပေါ့ဆိုတော့ပြောမယ်ဆိုလို့ရှိရင်ရုပ်ဝတ္ထုပစ္စည်းကတိုးတက်တာရဲ့ရုပ်ဝတ္ထုပစ္စည်းတွေဆုပ်ယုပ်သွားတာရဲ့ကိုချင်းတရားဆုပ်ယုပ်သွားတာရဲ့ဒီဆုပ်ယုပ်မှုနှစ်ခုတည်းဘယ်ဆုပ်ယုပ်မှုကပိုဆိုးတယ်လို့ထင်တယ်လဲဒါသိကြတယ်နော်ကိုချင်းတရားဆုပ်ယုပ်သွားမှုကပိုဆိုးတယ်လို့ဒီလိုမြင်မှမှန်ကန်တဲ့အမြင်လို့ပြောရဒါဖြင့်ဘာဖြစ်လို့ပူဆိုးတယ်လို့ပြောရတယ်လဲဆိုရင်ယဝတ္ထုဘက်ကဆုပ်ယုပ်ပြပြမှုဟာတခဏပဲတဘဝစာပဲကိုယ်အကြီးကျယ်ထိခိုက်နစ်နာစေတာမဟုတ်ဘူးမင်းတို့မင်းကြီးဖွာလူတာတောက်မသွားရလို့လည်းဘာမှမဖြစ်ဘူးဟုတ်ကဲ့ကားစီးမသွားရလို့လည်းဘာမှမဖြစ်ဘူးကိုချင်းတရားဘက်ကဆုပ်ယုပ်ပျက်စီးသွားပြီဆိုလို့ရှိရင်ဒီလူဟာလူဘဝပြန်လာဖို့မတန်ခက်သွားပြီပေါ့ကိုချင်းတရားပြပြမှုဆိုတဲ့အကုသိုလ်တွေကိုအကြောင်းပြုပြီးတော့သူကအပင်ငရဲမှာဒုက္ခခံရတော့တယ်ဒါကြောင့်မလို့ဆုပ်ယုပ်မှုနှစ်ခုထဲမှာနှိုင်းရှင်ကြည့်မယ်ဆိုလို့ရှိရင်ကိုချင်းတရားဆုပ်ယုပ်မှုဒီတန်တရားအတွက်ပါမကောင်းဘူးလို့အမတန်ဆိုးရတဲ့ဆုပ်ယုပ်မှုလို့ဒီလိုပြောရမှာပဲမှန်ပါဗျာအဲ့ဒါလို့နှိုင်းရှင်ပြီးတော့ကိုနှိုင်းဆပြီးတော့ဆုံးဖြတ်ပြီးဆုပ်ယုပ်မှုနဲ့နှစ်ခုရှင်းရှင်ပြီးတော့ကြည့်ပြီးတော့ဆုပ်ယုပ်မှုနှစ်ခုကျုံလာလို့ရှိရင်ကိုဦးစားပေးရမယ်ဟာရှိတယ်ကြီးပွားတိုးတက်မှုနှစ်ခုဆုံးလာလို့ရှိရင်လည်းဦးစားပေးရမယ်ဟာရှိတယ်အဲ့ဒါလို့ရှင်းလင်းသိတာဖို့မြတ်စွာဘုရားသခင်ကိုရောမြတ်ကအကြောင်းတိုက်ဆိုင်လို့ဟောထားတဲ့သုတ်တန်လေးတွေမှတ်သားနိုင်ယူချဖို့ရှိတယ်ပေါ့မှန်ပါဗျာမြတ်စွာဘုရားမိန့်ကြားတဲ့စကားအနေနဲ့ပြောရမယ်ဆိုလို့ရှိရင်အပ္ပမတ္တိကဧတဘိက္ခဝေယတိတံညာတိပရိဟာနိဆွေရမျိုးတွေဆိုပြပြသွားတယ်လို့ကိုယ်ဆွေရမျိုးတွေတည်လို့ဆုံးလို့မိသားစုတွေဆုပ်ယုပ်သွားတယ်ဆိုတယ်အဲ့ဒီဆုပ်ယုပ်မှုဟာရှိတယ်မရှိဘူးမဟုတ်အဲ့ဒီဆုပ်ယုပ်မှုဟာတဲ့မပြောပါတော့ပါဘူးတဲ့ဘာဖြစ်လို့မပြောပါတော့ပါဘူးဆိုတဘဝတာမြတာဆုပ်တာဖြစ်လို့အချိန်အားဖြင့်လည်းကိုယ်အများကြီးထိခိုက်တာမဟုတ်ဘူးပေါ့နော်မှန်ပါပါဗျာဒီဆုပ်ယုပ်မှုကြောင့်အပင်ငရဲကိုကြမှာမဟုတ်ဘူးပေါ့ဆွေတွေမျိုးတွေဆုပ်ယုပ်သွားလို့ကိုယ်မှာအပင်ငရဲကြနိုင်တဲ့အနေအထားမရှိဘူးတဲ့
ဒါကြောင့်မို့လို့ဆွေတွေမျိုးတွေဆုပ်ယုပ်သွားတဲ့ဆုပ်ယုပ်မှုမျိုးဟာမပြောပတော့ပါဘူးသိပြီးတော့စိုးရင်တော့ကဖြစ်เสียမလိုတော့ပါဘူးတကယ်ကတော့ပညာဆုပ်ယုပ်သွားမယ်အသိပညာပိုင်းကဆုပ်ယုပ်သွားမယ်ဆိုရင်တော့အဲ့ဒါဟာအမတန်မှကြီးလေးတဲ့ဆုပ်ယုပ်မှုကြီးတစ်ခုပဲဒီနေရာမှာမြတ်စွာဘုရားကပညာလို့တစ်ခုတည်းဥတည်ဟောထားပေမဲ့လို့သီလဘက်ကဆုပ်ယုပ်သွားတာကိုချင်းတရားဘက်ကဆုပ်ယုပ်သွားတာအသိပညာဘက်ကဆုပ်ယုပ်သွားတာတမာရီပိုင်းကဆုပ်ယုပ်သွားတာလောကမှာရှိတဲ့အသိဉာဏ်တွေအလုံးကနေဆုပ်ယုပ်သွားတာဆိုဒီဆုပ်ယုပ်မှုတွေဟာအမတန်မှအရေးကြီးတဲ့ဆိုးဝါးတဲ့ဆုပ်ယုပ်မှုတွေဖြစ်တယ်လို့ဒီလိုကိုယ်တန်တော်မှာဖြစ်တာနဲ့ပတ်သက်ပြီးတော့သိကြရအဲ့တော့ပညာလို့ဆိုတဲ့နေရာမှာလောကီပညာပဲဖြစ်ဖြစ်လောကုတ္တရာပညာပဲဖြစ်ဖြစ်ထိုပညာဟာဘဝချမ်းသာမှုအတွက်အကျိုးပြုနိုင်တာလေးကြည့်တယ်လောကီပညာကတဘဝချမ်းသာဖို့အတွက်အကျိုးပြုတယ်လောကုတ္တရာပညာကြတော့တန်လျာမှာချမ်းသာဖို့အတွက်အကျိုးပြုတယ်အဲ့ဒါလို့အကျိုးပြုတော့လောကုတ္တရာနဲ့ပတ်သက်တဲ့ပညာတွေကဘာတွေလဲလို့မေးလို့ရှိရင်ဘုန်းကြီးတို့တွေကိုယ်တဏ္ဍမှာအဲ့ဒါမျိုးမဆုပ်ရွရအောင်တတိထားဖို့လိုအပ်တဲ့ဟာမှန်ပါဗျာနံပါတ်1ကကမ္မတက္ကတာပညာတဲ့ကိုလို့ရင်ကောင်းတာလို့ဒီဖြစ်စေမကောင်းတာလို့ဒီဖြစ်စေကောင်းတာလို့ရင်ကောင်းကျိုးကိုနဲ့သာသက်ဆိုင်တယ်မကောင်းတာလို့ရင်လည်းမကောင်းကျိုးဟာကိုနဲ့သာသက်ဆိုင်တယ်လို့ကံကံရဲ့ကျိုးကိုသိမြင်တဲ့အသိပညာဟာဘဝတစ်ခုအတွက်အမတ္တမအရေးပါတဲ့အသိပညာတစ်ခုဖြစ်တယ်လောကမှာလူတွေစောင့်ဝတ်နေရေးအတွက်ရှားပွေနိုင်တဲ့ပညာတွေဘလောက်တက်ကမ္မတက္ကတာပညာမျိုးမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာကောင်းရသူဒီကိုမရောက်နိုင်ဘူးလေဒါကြောင့်မလို့ကံကံရဲ့အကျိုးသိမြင်တဲ့လက်ခံနိုင်တဲ့ပညာမျိုးကမ္မတက္ကတာပညာလို့ခေါ်တယ်အဲ့ဒါကိုပဲကမ္မတက္ကတာတမ္မာဒိဋ္ဌိလို့လည်းသုံးတယ်ပေါ့တမ္မာဒိဋ္ဌိဆိုတာလည်းပဲပညာကိုပဲပြောတာပဲအဲ့တော့အဲ့ဒီပညာကဘဝခရီးလျှောက်လန်းတဲ့အခါမှာသန္တာဒုက္ခရဖို့အတွက်အမှန်တမ်းအရေးကြီးတဲ့ပညာရတယ်လောကီပညာအတမွေးဝမ်းကြောင်းပညာဆိုတာတဘဝစာအတွက်ပဲအသုံးကျတယ်ဟောဒီတမ္မာဒိဋ္ဌိကမ္မတက္ကတာပညာဆိုတာကြတော့တဘဝစာအတွက်တည်းမကဘူးတဏှာအတွက်ပါအသုံးဝင်တယ်ဘယ်လိုကြောင့်အသုံးဝင်တာတော့လို့ဆိုရင်စဉ်းစားကြည့်ကိုယ့်အကိုလည်းပြန်စစ်ဆေးကြည့်ကံတရားနဲ့ကံတရားရဲ့အကျိုးငါလက်ခံသလားတကယ်ရောယုံကြည်သလားဒါကိုယ့်အကိုစဉ်းစားမှန်ပါပါဗျာကိုယ့်ကိုစဉ်းစားတယ်ဆိုတဲ့နေရာမှာအလေးနဲ့ထားတဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားဟောတဲ့အတိုင်းကောင်းတာလုပ်လို့မကောင်းတာလုပ်တဲ့မြတ်ကံတရားတွေဟာငါနဲ့သာသက်ဆိုင်နေငါပဲအမွေခံရမယ်မကောင်းတဲ့ကံရဲ့အမွေကမကောင်းကျိုးကောင်းတဲ့အမွေကံရဲ့အမွေကကောင်းကျိုးလို့ဆိုတော့လူတိုင်းဟာကောင်းကျိုးချမ်းသာပဲရချင်ဆိုးကျိုးကိုဘယ်မှမရချင်ဘူးပေါ့ကံကိုမယုံတဲ့ပုဂ္ဂိုလ်ကြတော့အိုးကောင်းတာလုပ်လဲကောင်းတာမဖြစ်ပါဘူးဆိုးတာလုပ်လဲပဲအဆိုးမဖြစ်ပါဘူးကံဆိုတာလောကမှာမရှိပါဘူးကံရဲ့အကျိုးဆိုတာလည်းလောကမှာမရှိပါဘူးသူဖြစ်ချင်တာဖြစ်တာပါလို့ဒီလိုခံယူတဲ့ပုဂ္ဂိုလ်နဲ့မဟုတ်ဘူးကောင်းတာကိုလုပ်ရင်ကောင်းကျိုးရမယ်ဆိုးတာကိုလုပ်ရင်ဆိုးကျိုးရမယ်ကံကံရဲ့အကျိုးဆိုတာရှိတယ်လို့မြင်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်နှစ်ဦးကိုနှိုင်းယှဉ်ကြည့်မယ်ဆိုလို့ရှိရင်ကံကံရဲ့အကျိုးကိုလက်မခံတဲ့မစင်စားတဲ့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ဟာလူတော်လူကောင်းဖြစ်ဖို့ရအခွင့်အရေးမရှိဘူးမှန်ပါပါဗျာဘာဖြစ်လို့တော့ဆိုတော့သူကကံကံရဲ့အကျိုးကိုမယုံကြည်သည့်အတွက်ကောင်းတာလည်းလုပ်မှာပဲဆိုးတာလည်းလုပ်မှာပဲကံကံရဲ့အကျိုးကိုလက်ခံတဲ့သိမြင်တဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကတော့ဆိုးတဲ့ကံကိုလုပ်ရင်ကိုယ်ရဲ့ဆိုးကျိုးတွေရမှာဆိုတာသူကကြောက်တယ်ကောင်းကျိုးချမ်းသာကိုရကြသည့်အတွက်ကြောင့်ကံကံရဲ့အကျိုးကိုယုံကြည်သည့်အတွက်ကြောင့်ကောင်းကျိုးချမ်းသာရဖို့ကောင်းတာပဲလုပ်တယ်သူကြတယ်ဟော
ဒါကြောင့်မို့လို့ကမ္မတက္ကတာတမ္မာဒိဋ္ဌိရှိပြီဆိုလို့ရှိရင်လူတော်လူကောင်းဖြစ်နိုင်တယ်လို့ဒီလိုပြောတယ်ကမ္မတက္ကတာပညာကမ္မတက္ကတာတမ္မာဒိဋ္ဌိမရှိဘူးဆိုလို့ရှိရင်လူတော်လူကောင်းမဖြစ်ဘူးတဲ့အဲ့ဒီကမ္မတက္ကတာပညာချို့တဲ့နေတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်တော့ဆိုမိစ္ဆာဒိဋ္ဌိကဒုစရိုက်7ပါးထဲမှာမနောဒုစရိုက်မှာမိစ္ဆာဒိဋ္ဌိဆိုတာပါတယ်အဲ့ဒီမိစ္ဆာဒိဋ္ဌိဆိုတာကံရဲ့အကျိုးကိုညှင်းပယ်တဲ့မှားရတဲ့အယူဆတရားကိုပြောတာတက္ကာယဒိဋ္ဌိတို့ဘာလို့ ਨੇ မဆိုင်ဘူးအဲ့ဒီနေရာမှာတက္ကာယဒိဋ္ဌိကိုပြောတာမဟုတ်ဘူးအဲ့ဒီမနောဒုစရိုက်မှာပါတဲ့အကုသလကမ္မပဋ္ဌတရား7ပါးမှာပါတဲ့ဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတာကံရဲ့အကျိုးကိုညှင်းပယ်တာကံရဲ့အကျိုးကိုညှင်းပယ်ရင်ကံကိုလည်းညှင်းပယ်ပြီးသားဖြစ်တယ်ပေါ့ဒါကြောင့်မို့လို့ကိုလှုပ်တာကိုကိုအတိမမပြုတ်တဲ့သဘောရောက်သည့်အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်မြတ်စွာဘုရားကကောင်းရသူဂတိဘုံမရောက်ဘူးတဲ့ဒါကြောင့်မို့မိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ဟာတက်ခါဝရဏနတ်ပြည်ကိုတောင်တားတယ်လို့ဒီလိုပြောတာမှန်ပါပါဗျာအဲ့ဒီကံကနတ်ပြည်ကိုတားတယ်ကောင်းရသူဂတိကိုမရောက်နိုင်ဘူးတဲ့ဟောကမ္မတက္ကတာပညာရှိတဲ့ပုဂ္ဂိုလ်မှဒီဘဝကသိဆုံးသွားလို့ရှိရင်နောက်ဘဝတွေဆိုတာကောင်းရပုံကိုရောက်တယ်ဒါကြောင့်မလို့ကမ္မတက္ကတာပညာဆုပ်ယုပ်မသွားအောင်ဘုန်းကြီးတို့တွေတတိထားဖို့လိုအပ်တယ်ပေါ့မှန်ပါဗျာနောက်ပညာတစ်ခုကဘာတုံးဆိုလို့ရှိရင်ဝိပဿနာပညာဝိပဿနာပညာဆိုတာကမ္မတက္ကတာပညာတဲ့အဆင့်မြင့်သွားတယ်နိဗ္ဗာန်ကိုရဖို့ရအတွက်ဝိပဿနာပညာမရှိဘဲနဲ့နိဗ္ဗာန်လမ်းကြောင်းပေါ်မရောက်နိုင်ဘူးအဲ့တော့ဝိပဿနာပညာဆိုတာဘာတော့သူများမြင်နေချအတိုင်းမြင်တာမဟုတ်ဘဲနဲ့တတ္တဝါဆိုတဲ့အထင်ကိုကြော်ဖြတ်ပြီးတော့ယုံနာဓမ္မသင်္ခါရမျှတာမြင်တယ်ဆိုတဲ့အမြင်မျိုးထိုယုံနာဓမ္မသင်္ခါရတရားဟာမမြဲတဲ့သဘောဆင်းရဲတဲ့သဘောကိုမပိုင်တဲ့သဘောတွေရှိတယ်လို့လက္ခဏာ3ရပ်နဲ့တွဲဆက်ပြီးတော့မြင်တဲ့အမြင်မျိုးကိုဝိပဿနာပညာလို့ခေါ်တာမှန်ပါပါဗျာအဲ့ဒီဝိပဿနာပညာမရှိဘဲနဲ့ဘယ်ပုဂ္ဂိုလ်မှမဖို့ရတယ်ဆိုတာမရှိအဲ့တော့မဖို့နိဗ္ဗာန်ရဖို့ရအတွက်ဝိပဿနာပညာဆိုတာအရေးကြီးတာမဟုတ်အကယ်၍ဝိပဿနာပညာဆိုးရပြပြသွားပြီဆိုရင်ဘလောက်ဖဲမဖို့ရခြင်းပဲလို့ရမှာမဟုတ်ဘူးတဲ့မှန်ပါပါနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရအတွက်ဝိပဿနာပညာဟာအရေးကြီးတဲ့အပိုင်းမှာပါတယ်ဒါကြောင့်ဝိပဿနာပညာရဲ့ဆုံးယုံမှုဟာအမှန်တမ်းဆိုးဝါးတဲ့ဆုံးယုံမှုလို့ဟောနောက်တစ်ခုကဘာတော့ဆိုရင်ဇာနာပညာတမာရီကျင့်စဉ်တစ်ခုကျင့်ပုံကျင့်နည်းနဲ့ကွာတမာရီကျင့်စဉ်တစ်ခုကိုအောင်မြင်မြင်ကျင့်လို့တမာရီရဲ့အကြောင်းထိုတမာရီကြောင့်ရရှိလာတဲ့အကျိုးတရားတွေကိုကောင်းစွာသိမြင်တဲ့ပညာမျိုးဒါဇာနာပညာလို့ခေါ်တယ်မှန်ပါပါဗျာအဲ့ဒီပညာရှိတဲ့ပုဂ္ဂိုလ်မှဒီဘဝမှာလည်းအေးချမ်းစွာနေနိုင်ပြီးတော့နောက်မှကဘာချီပြီးတော့အသက်ရှည်တဲ့ပြမဘုံမျိုးချမ်းသာတာနေနိုင်တယ်ဆိုတဲ့အကျိုးကျေးဇူးတွေကိုရနိုင်တယ်ပေါ့မှန်ပါပါဗျာနောက်ပညာတစ်ခုကဘာလဲဆိုရင်မက္ခပညာမက္ခပညာဆိုတာမဂ္ဂင်၈ပါးအကျင့်တရားဝိပဿနာအနေနဲ့ကျင့်ကြံကြိုးကိုအားထုတ်လိုက်လို့ဒီမဂ္ဂင်၈ပါးအကျင့်တရားထဲမှာပါတဲ့တမ္မာဒိဋ္ဌိစတဲ့သဘာဝတရားတွေဟာစွမ်းအားတွေထက်မြက်ပြီးနောက်ဆုံးနိဗ္ဗာန်ကိုရှာတွေ့ပြီးတဲ့အခါမှာကိလေသာတွေအလုံးကိုဖယ်ရှားပြစ်ပြီးအဝိဇ္ဇာတို့တဏှာတို့ကိုဖယ်ရှားပြစ်ပြီးဒုက္ခကတိချုပ်ငြိမ်းရမှာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့ပညာမျိုးမဂ္ဂပညာလို့ခေါ်တယ်မှန်ပါပါဗျာအဲ့ဒီမဂ္ဂပညာကထုတ်လွှတ်လိုက်တဲ့အသိပညာမျိုးကြတော့ဖလပညာလို့ခေါ်တယ်အဲ့ဒီမဂ္ဂပညာဖလပညာမရဘဲနဲ့တဏှာဝက
လွတ်နိုင်စွာဘယ်သူမှမရှိဘူးတန်တရားဝတ်ဆင်းရဲတွေကလွတ်ကင်းမှုအတွက်ဒီပညာနှစ်ခုဟာစွမ်းဆောင်မှုပေးနိုင်တယ်တဲ့မှန်ပါဗျာဒါကြောင့်မို့လို့ဒီပညာနှစ်မျိုးမဆွတ်ရောက်အောင်လည်းကြိုးစားအထောက်ကြအောင်ဖြစ်တယ်မှန်ပါဗျာအဲ့ဒါကြောင့်မို့လို့ဒီနှစ်ခုနှိုင်းရှင်ကြည့်လိုက်တဲ့အခါပညာရဲ့ဆွတ်ရောက်မှုဆိုတဲ့နေရာဒီပညာဆွတ်ရောက်မယ်ဆိုရင်ချမ်းသာဒုက္ခတွေဆွတ်ရောက်သွားမှာပဲကမ္မတက္ကတာပညာဆွတ်ရောက်သွားလို့ရှိရင်ဘဝဒုက္ခဘဝတပ္ပတိဆိုတာဆွတ်ရောက်သွားမယ်ဝိပဿနာပညာဆွတ်ရောက်သွားပြီဆိုရင်မကဒုက္ခဖလဒုက္ခဆိုတာတွေကဆွတ်ရောက်သွားနိုင်တယ်ဇာနာပညာဆွတ်ရောက်သွားနိုင်လို့ရှိရင်ဗြဟ္မဘုံမှာဖြစ်ပြီးတော့အသက်ရှင်ကြမှုဆိုတဲ့ဒီဇာနာဒုက္ခမှာဆွတ်ရောက်သွားနိုင်တယ်မဂ္ဂပညာဖလားပညာဆွတ်သွားပြီဆိုလို့ရှိရင်မဂ္ဂဒုက္ခဖလားဒုက္ခနိဗ္ဗာန်ဒုက္ခတွေကဆွတ်သွားနိုင်တယ်လို့ဆုံးရှုံးနစ်နာသွားနိုင်တယ်ဒါကြောင့်မို့အဲ့ဒီပညာရဲ့ဆွတ်ရမှုဟာအမှန်တမ်းကြီးမားတဲ့ဆွတ်ရမှုလို့ဒီလိုပြောတာနော်မှန်ပါပါဗျာအဲ့ဒီဒါကြောင့်မို့လို့အခုပြောခဲ့တဲ့ပညာတွေတိုးပွားလာအောင်မိမိတို့ကိုယ်တိုင်ကြိုးစားအထောက်ကြရမယ်ဒါကြောင့်မို့မြတ်စွာဘုရားကအပ္ပမတ္တိကဧတဝိက္ခုယတိတံညာတိပရိဟာနိစေရညိုးရဲ့ဆွေးမှုဆိုတာမပြောပါတော့ပါဘူးတဲ့ဧတံပฏิကိဋ္ဌံယတိတံညာပညာပရိဟာနိပညာဆွေးရတော်မူကတော့ဆိုးဆုံးပဲလို့ပညာဆွေးရမှုမဖြစ်စေရဘူးလို့မြတ်စွာဘုရားတတိပေးပြီးတော့ဟောကြားတဲ့တရားတစ်ခုပဲเนาะမှန်ပါဗျာအဲ့တော့ဒီဆွေတွေမျိုးတွေဆုပ်သွားတာဘာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကဟောတာလဲလို့ဆိုလို့ရှိရင်သူကဗျာနေကဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးကြတာရှိတယ်ပေါ့ဗန္ဓုလစစ်သူကြီးအကြောင်းအလုံးကြားဖို့ကြလိုက်မယ်မြတ်စွာဘုရားလက်ထက်ကဗန္ဓုလစစ်သူကြီးကိုပြောတာဗမာပြည်ကဗန္ဓုလစစ်သူကြီးကိုပြောတာမဟုတ်ဘူးအဲ့ဒီမြတ်စွာဘုရားလက်ထက်တော့ကဗန္ဓုလစစ်သူကြီးဆိုတာအမတမရဲရင်ပြတ်သားပြီးစွမ်းအားထက်မြက်တယ်သူ့မှာအမတမအားကိုးရတဲ့အာခွန်ဗလာကောင်းပြီးတော့ရဲစွမ်းတတ်သိရှိတဲ့သား32ယောက်ရှိဘယ်တော့သူသားတွေနဲ့အချမ်းရလဲတစိမ့်တရံတောင်မှအကိုးစရာမလိုဘူးသူတို့သားဖသူပါနဲ့ဆိုရင်33ယောက်ပေါ့နော်မှန်ပါဗျာအမှန်တမ်းရဲစွမ်းတတ်သိရှိတော့ဘယ်တိုက်ပွဲမျိုးတိုက်ရသူတို့သားဖပါလို့ရှိရင်ကုန်အောင်ပွဲခံရတယ်ပေါ့အဲ့ဒီလိုဆွေတွေမျိုးတွေဘက်ကကြီးပွားတိုးတက်နေတဲ့ဗန္ဓုလစစ်သူကြီးဟာပတိနရီကောသလမင်းကြီးကိုဂုံးတိုက်ကြတဲ့အခါပတိနရီကောသလမင်းကြီးကအထင်မြင်နေလွဲသွားတယ်။ဘာဖြစ်လို့ဂုံးတိုက်တယ်လဲလို့ဆိုလို့ရှိရင်တရက်တော့တာဝတိပြည်ကတရားရုံးတစ်ခုမှာတရားသူကြီးတွေကမတရားသဖြင့်ဆုံးဖြတ်ပြီးတော့နေကြတော့မကျေနပ်တဲ့လူတွေကအော်ကြဟစ်ကြဗန္ဓုလစစ်သူကြီးအနာရောက်တဲ့အခါမှာဘုရင်ခါစားဖို့သွားတော့အနာရောက်လာတဲ့အခါမှာဗန္ဓုလစစ်သူကြီးကိုတောင်းဆိုပေးကြတရားရုံးမှာမမှန်ကန်ကန်ဆုံးဖြတ်ပေးဖို့ဆိုဗန္ဓုလစစ်သူကြီးကဝင်ထိန်ပေးတဲ့အနေနဲ့သူကတရားရုံးဝင်ပြီးတော့တရားဆုံးဖြတ်ပေးတယ်မှန်ကန်အောင်ဆုံးဖြတ်အဲ့ဒါလို့ဆုံးဖြတ်တဲ့အခါမှာလူတွေကသဘောကျပြီးတော့သူ့ကိုဝိုင်းဝန်းပြီးတော့ထောက်ခံကြအဲ့ဒါကိုကောသလမင်းကြီးကသိတဲ့အခါကျတော့တိုင်းပြည်သားတွေကဗန္ဓုလတရားသူကြီးဗန္ဓုလစစ်သူကြီးတရားဆုံးဖြတ်တာကိုသဘောကျတယ်ဆိုတော့သူ့ကိုပဲဒီတောင်းအောင်ပေးလိုက်တော့ဟိုတရားသူကြီးဟောင်းတွေကလက်လက်ပါမရတဲ့အခါကျတော့မကြေမနပ်ဖြစ်လာကြတယ်ပေါ့အဲ့ဒါနဲ့ခုံးတိုက်ဘယင်းဆိုတာလည်းပဲသူတို့ကရန်သူအလွန်များတာဟုတ်ဒါမို့ခုံးတိုက်တော့ယုံတာပေါ့ဗန္ဓုလစစ်သူကြီးဟာသားတွေနဲ့အတူသွားလာဆိုတော့အားအမတန်ကောင်းတယ်ကောင်းတော့ဘယင်းကိုဂုံးတိုက်ကြတယ်ဗန္ဓုလစစ်သူကြီးကထီနန်းကိုလူလိုက်မယ်သူကကောသလတိုင်းသားမဟုတ်ဘူးမန္လတိုင်းသားမန္လလူမျိုး
ကောသလမင်းကြီးနဲ့သူကကျောင်းနေပဲတန်ငယ်ချင်းတက္ကသိုလ်တက်တုန်းကအတူတူတက်တယ်သူ့နိုင်ငံမှာသူ့အပေါ်မှာမကောင်းကြံတယ်ဆိုပြီးတော့စိတ်ပြက်ပြီးတော့သူ့နိုင်ငံမှာမနေဘဲနဲ့ကျောင်းနေပဲတန်ငယ်ချင်းကောသလမင်းကြီးစီလာပြီးအမှုထမ်းနေတာနော်မှန်ပါဗျာအဲ့တော့ကောသလမင်းကြီးကိုခုံးတိုက်ကြတဲ့အခါမှာကောသလမင်းကြီးကသူသွားတာလာတာသူ့သားတွေနဲ့ဒီအင်အားကိုကြည့်ပြီးတော့ကောသလမင်းကြီးကသူ့နန်းစိစိမ်ကိုလူမှစိုးရိမ်လာသည့်အတွက်ကြောင့်တနေ့ကျတော့သူ့ကိုတိတ်တဆိတ်လှုပ်ကြံတပ်ဖြတ်ခိုင်းလိုက်တယ်ပေါ့နေကြဒေသတွေကိုသဘုံတကန်တွေထနေတယ်လို့စစ်လွတ်လိုက်ပြီးတော့အဲ့ဒီမှာရှုပ်ဝက်ချထားတဲ့သူရဲကောင်းတွေကဗန္ဓုလစစ်သူကြီးနဲ့သူ့ရဲ့သား32ယောက်စလုံးကိုတပ်ပစ်လိုက်ကြစဉ်းစားတာကြည့်တော့သူတို့အိမ်မှာငကိုကနေကြတာဗန္ဓုလစစ်သူကြီးရဲ့စစ်သူကြီးကြော်ရဲ့သား32ယောက်အချမ်းရံပရိသတ်တွေနဲ့အလုံးတရထဲမှာဗန္ဓုလစစ်သူကြီးရောသား32ယောက်ရောအားလုံးတရထဲမှာတပ်ပစ်လိုက်တယ်ဆိုတော့သူတို့အိမ်ဟာ6သိပ်မသွားပေဘူးလားသွားပါတယ်ဗျာအေးဆွေတွေမျိုးတွေဟာကုန်ခန်းသွားတဲ့အဓိပ္ပာယ်မျိုးကြမှန်ပါပါအဲ့ဒါကိုအကြောင်းပြုပြီးတော့ယဟန်တွေကစကားပြောကြတယ်ဗန္ဓုလစစ်သူကြီးဟာအရင်တော့ကဘယ်နေရာသွားသားတွေနဲ့ဆွေတွေမျိုးတွေနဲ့တိုင်တိုင်ဝိုင်းဝိုင်းသိကောင်းအခုကြတော့သူ့ဆွေမျိုးတွေမရှိတော့ဘူးအလုံးဟာသူတို့အိမ်ဟာတိတ်ဆိတ်ပြီးတော့ဆွေတွေမျိုးတွေပဲကဆုံးယုတ်သွားတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားတရားမဟောခင်ပြောဆိုနေတာကိုမြတ်စွာဘုရားကြွလာတဲ့အခါကျတော့ယဟန်တွေကိုမေးတယ်ဘာစကားပြောကြတာတုံးဆိုဒီလိုဒီအကြောင်းပါပဲဗျာဆွေတွေမျိုးတွေဆုံးပြပြသွားတာဆိုးရတဲ့အကြောင်းပြောနေကြတာဆိုတော့မြတ်စွာဘုရားဒီဒေသနာကိုဟောတာလောကမှာဆွေတွေမျိုးတွေဆုံးပျက်စီးသွားတယ်ဆိုတာဒီတဘွားအတက်တာပါတဲ့ဒီဆွေရမှုကိုအကြောင်းပြုပြီးတော့နတ်ပြည်ရဲ့အဟံတားလည်းမဖြစ်ဘူးတဲ့ဆွေမှုကိုအကြောင်းပြုပြီးတော့ငရဲကြတယ်ဆိုတာလည်းမဖြစ်ဘူးတဲ့ဒါကြောင့်ဒီဆွေပြပြမှုဟာအသေးအဖွဲကပဲမှန်ပါဗျာအရေးကြီးဆုံးကတော့ပညာဉာဏ်အသိဉာဏ်ဆွေမှုကသာအမတမအန္တရာယ်များတယ်အရေးကြီးတယ်လို့မြတ်စွာဘုရားဒီသုတ္တံဟောတယ်။ဘာဖြစ်လို့လဲဆိုတော့ခုနပြောခဲ့တဲ့အတိုင်းအသိပညာပိုင်းကဆွေသွားပြီဆိုလို့ရှိရင်ချမ်းသာဒုက္ခတွေအလုံးကဆုံးရှုံးနေတာသွားနိုင်ဒီဘဝရင်ဆုံးရှုံးနေတာလားဆိုတော့မဟုတ်ဘူးနောက်ဘဝတွေမှာလည်းပဲဆုံးရှုံးနေတာတယ်လို့ဒီလိုပြောတာနော်မှန်ပါဗျာဟောနောက်တစ်ခုဆွေတွေမျိုးတွေတိုးတက်လာတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဆွေရုံမှုနဲ့ပတ်သက်ပြီးပြောကြသလိုဆွေမျိုးတွေတိုးတက်လာတာကိုအားကြပြီးတော့ပြောကြတာလည်းရှိတယ်ဘယ်သူတွေကိုအားကြပြီးပြောတော့ဆိုတော့ဝိသခာเจ้าမကြီးကိုအားကြပြီးပြောကြဝိသခာเจ้าမကြီးက9နှစ်အရွယ်မှာသောတာပန်ဖြစ်ပြီးတော့16နှစ်အရွယ်မှာအိမ်တော်ကြပြီးတော့သားသမီးတွေမွေးဖွားလိုက်တာဝိသခာမှာသားသမီး20ရှိတယ်လို့ပြောတခါသားသမီးတွေကဆင်ငယ်မွေးလိုက်တဲ့အခါကျတော့နော်မြေ80မြေ8000ဟောသူ့ရဲ့ဆွေမျိုးသားချင်းအတိုင်းဝိုင်းအလွန်ကြီးကျယ်အဲ့ဒါလို့ကြီးကျယ်တာတွေကိုအကြောင်းပြုပြီးတော့ယဟန်တွေကတရားသဘယ်မှာဓမ္မသဘယ်မှာပြောနေကြပြန်ဝိသခာเจ้าမကြီးတို့เจ้าလာလိုက်ရင်မလီသားတွေနဲ့သမီးတွေနဲ့ချွေးမတွေနဲ့နော်အချမ်းရံတွေနဲ့လာလိုက်တာဆွေမျိုးအတိုင်းဝိုင်းအလွန်ကောင်းတယ်နဲ့ပြောကြဆွေတွေမျိုးတွေတိုးတက်တယ်ဆိုပြီးတော့ချီးမွမ်းပြောကြတဲ့အခါမှာမြတ်စွာဘုရားကဒီဒေသနာတော်လေးကိုခေါ်တာစိတ္တယဟန်တို့ဆွေတွေမျိုးတွေတိုးတက်တယ်ဆိုတာတဲ့ပြောပလောက်တဲ့တိုးတက်မှုလို့မခေါ်နိုင်ဘူးတဲ့ဒီဘဝတခဏသာတိုးတက်တာပစ္စုပန်ဘဝမှာတဘဝအတွက်သာကောင်းတာအရေးကြီးဆုံးကတော့ပညာတိုးတက်မှကောင်းတယ်ဟောအသိပညာတိုးတက်မှတဏှာမှကောင်းတယ်
ဆွေမျိုးတိုးတက်တာတဲ့အသိပညာတိုးတက်အောင်ကြိုးစားကြလို့ဒီလိုလမ်းညွှန်မှုကိုမြတ်စွာဘုရားဟောတာနော်ဟောနောက်တစ်ခါလူတွေဟာမြတ်စွာဘုရားလက်ထက်မှာစီးစိမ်ဥစ္စာတွေပြက်ပြားသွားတဲ့တထေးတယောက်ကိုအကြောင်းပြုပြီးတော့ရဟန်းတော်တွေကစကားပြောကြအဲ့ဒီတထေးကဘယ်သူလဲလို့ဆိုရင်မဟာဒဏဆိုတဲ့တထေးသားဗာရဏသီပြည်မှာသူကဂရေ80ချမ်းသာကြွယ်ဝတယ်သူရဲ့အိမ်တော်ဘက်တထေးသမီးကဂရေ80အဲ့ဒီလိုဝေကျေဒနာအမတမမြောက်များစွာချမ်းသာတော်လဲနောက်ဆုံးဟာမလုတ်တမကင်တတ်အယက်သေးစာတောက်စားပြီးတော့ရှိသမျှပစ္စည်းတွေကုန်ပြီးတော့အသက်အရွယ်ကြီးရတဲ့အခါမှာခွက်လက်ဆွဲပြီးတောင်းစားရတဲ့တောင်းစားဘဝရောက်သွားတာရှိအဲ့ဒါလို့စီးစိမ်ဥစ္စာတွေကဆုပ်ပြက်ပြားပြီးတော့ခွက်လက်ဆွဲတောင်းစားရတဲ့တောင်းစားဘဝရောက်သွားတဲ့မဟာဒဏတထေးသားတို့ရှုမြင်ပြီးတော့ဗျာတွေကပစ္စည်းဥစ္စာဆုပ်ယုပ်မှုတွေနဲ့ပတ်သက်ပြီးတော့ပြောကြတယ်အဲ့ဒါလို့ပြောတဲ့အခါမှာမြတ်စွာဘုရားကဒီဒေသနာတော်နဲ့ဆုံးမဩဝါဒပေးပြန်ခြေသားယဟန်တို့စီးစိမ်ဥစ္စာဆုပ်ယုပ်သွားတယ်ဆိုတာအသေးအဖွဲလေးပါတဲ့စီးစိမ်ဥစ္စာဆုပ်ယုပ်သည့်အတွက်ကြောင့်ငရဲမကြပါဘူးတဲ့ပညာဆုပ်ယုပ်ရင်တော့ငရဲကြနိုင်တယ်ဒါကြောင့်မို့လို့ပညာမဆုပ်ယုပ်စေနဲ့လို့ဒီလိုပြောတယ်နော်အဲ့ဒါလိုပဲစီးစိမ်ဥစ္စာတိုးတက်များပြားလာတဲ့ပုဂ္ဂိုလ်တွေကိုအကြောင်းပြုပြီးတော့လည်းပဲဒေသနာတစ်ပုဒ်ဖြစ်ပြန်တယ်ပုံနာတထေးနဲ့ပတ်သက်ပြီးတော့ပြောကြပုံနာတထေးဆိုတာသူများအိမ်မှာလဲထွန်ပြီးတော့အငှစားလုပ်ရတဲ့သူဆင်းရဲပဲအဲ့ဒီသူဆင်းရဲကဇနီးတဲ့ကလည်းရှင်သာရိပုတ္တရာကိုဆွန့်လှူတယ်သူကလည်းတပူတို့ရေတို့လှူတယ်အဲ့ဒီနေ့မှာရှင်သာရိပုတ္တရာလှူလိုက်ရတဲ့ကုသိုလ်ကောင်းမှုသူတို့ရဲ့စေတနာစွမ်းအားကြောင့်မို့လို့သူထဲထွန်ထားတဲ့မြေကြီးတွေကနေပြီးတော့ရွှေဖြစ်သွားတယ်မြေကြီးခဲတွေကရွှေခဲတွေဖြစ်သွားတဲ့ထီအောင်သူကအကျိုးပေးလိုက်တော့နေချင်းရချင်းတထေးဖြစ်သွားတယ်ပေါ့နော်မှန်ပါပါဗျာအဲ့ဒီလိုနေချင်းညာချင်းတထေးဖြစ်သွားတဲ့ပုံနာကိုအကြောင်းပြုပြီးတော့ရဟန်းတွေကစကားပြောကြတယ်ဩစီးစိမ်ဥစ္စာတွေတိုးတက်လိုက်တာအမတန်ဆင်းရဲတဲ့ဘဝကနေပြီးတော့ဒီနေ့တကယ်ကိုရွှေတထေးဘဝရောက်သွားတယ်မြတ်စွာဘုရားကသိတဲ့အခါမှာခြေသားယဟန်တို့စီးစိမ်ဥစ္စာတွေတိုးပွားသွားတာတိုးတက်သွားတာပြောပလောက်အောင်မဟုတ်ပါဘူးစီးစိမ်ဥစ္စာတိုးတက်သည့်အတွက်ကြောင့်နတ်ပြည်ကိုရောက်နိုင်တာမဟုတ်ဘူးတော့ဘဝစာအတွက်သာဖြစ်တယ်အရေးကြီးဆုံးကတော့ပညာတိုးတက်အောင်ကြိုးစားကြရမယ်မှန်ပါဗျာအဲ့တော့ပညာကိုဥတည်ပြောပြီးပဲလို့ကိုချင်းတရားဘက်ကတိုးတက်အောင်ကြိုးစားကြရမယ်စိတ်ဓာတ်ဘက်ကတိုးတက်အောင်ကြိုးစားရမယ်အသိပညာတွေတိုးတက်အောင်ကြိုးစားရမယ်ဒီလိုဆက်လို့တာနော်မှန်ပါဗျာအဲ့ဒါလို့ဒေသနာတစ်ပုဒ်ဖြစ်တယ်လို့နောက်တစ်ခါမြတ်စွာဘုရားလက်ထက်မှာပြီးဆုပ်ယုပ်မှုတွေတိုးတက်မှုတွေနဲ့ပတ်သက်ပြီးတော့အချမ်းအယံတွေတိုးတက်လာတာတို့အချမ်းအယံဆုပ်ယုပ်သွားတာတို့နဲ့ပတ်သက်ပြီးတော့တခါကောသလမင်းကြီးအကြောင်းကောသလမင်းကြီးရဲ့နောက်ဆုံးနေ့ဟာအကောင်းမဖြစ်ဘူးပြောကောသလမင်းကြီးဟာအသက်80အရွယ်ရောက်တဲ့အခါကျတော့ခုနဗန္ဓုလစစ်သူကြီးကိုလှုပ်ကြံတပ်ပြခိုင်းပြီးတဲ့အခါမှာသူ့ရဲ့တူတော်တဲ့ဒီကကာရယနာကိုစစ်သူကြီးအရာပေးထားသူစိတ်မကောင်းဖြစ်ပြီးတော့အဲ့ဒီကလေးကသူနန်းတော်မှာတိတ်မပျော်တော့ဘူးပေါ့အသက်ကလည်းကြီးလာတယ်တက်80ချိန်မှာမြတ်စွာဘုရားနဲ့တွေ့ဆုံမေဓာလုပလို့ခေါ်တဲ့တာဂဝေမင်းတို့ရဲ့ဏိကုံးရွာလေးမှာမြတ်စွာဘုရားကိုတွားပြီးတော့ဖူးတွေ့ပြီးတရားစကားပြောနေတဲ့အချိန်လေးမှာအညို့အတေးထားတဲ့ဒီကကာရဏဆိုတဲ့စစ်သူကြီးကအာနာသိမ့်သွားဝိတရိဝါကိုမင်းမြောက်ပြီးတက်ခေါက်ပြန်သွားတော့ကောသလမင်းကြီးကမြင်းတစည်းနဲ့အမျိုးသမီးတယောက်ပဲကြံရစ်တယ်သူ့အတွက်အဲ့ဒါပဲခြံထားတယ်ဟောကဲစဉ်းစားကြည့်ကောသလမင်းကြီးကဖျားစီသွားတော့ကအချမ်းရံပေါင်းမြောက်များစွာနဲ့သွားတယ်နောက်ဆုံးကြတော့သူတယောက်တည်းပဲ
ပြုစုဖို့အမျိုးသမီးတယောက်ပဲခြံထားခဲ့ပြီးမြင်းတစည်းနဲ့အမျိုးသမီးတယောက်နဲ့ပဲသူဟာနောက်ဆုံးကြတော့ရာဇဂိုပြည်ကိုသွားပြီးတော့အဇာတတမင်းရဲ့အကူအညီနဲ့တိုင်းပြည်ကိုပြန်ပြီးတော့စစ်တိုက်မယ်လို့သွားရင်းကနေခီးပန်းပြီးတော့ရာဇဂိုမြို့အပြင်ဘက်ဇရပ်ပေါ်မှာပဲသူဘဝနေကုန်ချုပ်သွားအဲ့ဒါနဲ့ပတ်သက်ပြီးတော့ယဟန်တွေကပြောဆိုကြတယ်မင်းစည်းစိမ်နဲ့အချမ်းရံနောက်လိုက်နောက်ပါအချွေရံနေအလွန်များတဲ့ကောသလမင်းကြီးဟာနောက်ဆုံးကြတော့အချွေရံနေဆုပ်ပြပြသွားကြတယ်သွားတယ်ဆိုတာကိုတရားသဖြင့်ဓမ္မသဖြင့်မှာပြောဆိုနေတော့မြတ်စွာဘုရားအချစ်သားယဟန်တို့လောကမှာအချွေရံသင်ပင်ဆုပ်ယုပ်ပြပြခြင်းဆိုတာဟာဒီဘဝအတွက်သာဖြစ်တယ်မပြောပလောက်ပါဘူးအရေးကြီးဆုံးကအသိပညာမဆုပ်ယုပ်ဖို့ကအရေးကြီးတယ်အသိပညာမဆုပ်ယုပ်စေချမ်းတယ်လို့ဒီလိုတိုက်တွန်းတာနော်မှန်ပါဗျာဟောနောက်တစ်ခါအခြေခံဒီတိုးတက်တာနဲ့ပတ်သက်ပြီးတော့လေမြတ်စွာဘုရားကရာဇဂိုပြည်မှာတထေးသားတယောက်ပဲသို့တော်လည်းကံမကောင်းအကြောင်းမလာတော့ခုခေတ်ဒီမြန်မာပြည်မှာရင်တော့ဖြစ်ခဲ့တဲ့ယောဂမျိုးလို့ပေါ့ပလိယောဂအမတမကုသလင်မြန်တဲ့ပလိယောဂမျိုးစာပေကျမ်းကနေမှာတော့အဟိဝါဒရောဂလို့ခေါ်တယ်အဟိဝါဒရဲ့အဓိပ္ပာယ်ကိုဖွင့်ဆိုရေးသားကြတာအတိအကျမသိရတော့လည်းပဲမွေစိတ်ကဲ့သို့ပြင်းထန်ပြီးတော့လင်းလင်းမြန်မြန်ကုသတဲ့ယောဂလို့ဒီလိုအဓိပ္ပာယ်ဖွင့်ဆိုကြတယ်ပေါ့အဲ့ဒီအဟိဝတ္တယောဂဖြစ်တဲ့အခါမှာသူ့မိသားစုအမေရောအဖေရောသိဆုံးသွားပြီသူကတော့ထွက်ပြေးသွားလို့သူ့မှာဂရေ40ရွှေငွေရတနာတွေမြေကြီးထဲမှာမြုပ်ထားတာရှိတယ်အဲ့ဒါကိုဒီကယောဂကြီးအင်းငိမ့်သွားတဲ့အခါသူတိတ်တဆိတ်ပြန်လာပြီးတော့အဲ့ဒီရွှေတွေငွေတွေမပြည့်စည်တာကိုသိတော့ထုတ်ဖော်ပြီးတော့လည်းမသုံးရဘူးနောက်ဆုံးကြတော့သူဟာသူများအိမ်မှာအခစားလုပ်ပြီးတော့ရိုးရိုးကုတ်ကုတ်နဲ့နေတာနောက်ဆုံးကြတဲ့အခါသူလုပ်ရတဲ့အလုပ်ကဘာလို့ဆိုရင်မနဲ့စောစောထားဖို့ရက်ွက်ထဲမှာလိုက်ပြီးတော့အော်ဟစ်ရတဲ့နှိုးဆော်ရတဲ့အလုပ်ကိုလုပ်ရအဲ့ဒီအတန်ကြားတဲ့အခါကျတော့ဗိမိသာရမင်းကြီးကဒီလူဟာပတ်စံချမ်းသာတဲ့လူရဲ့အတန်ပဲလို့အတန်ကိုဗိမိသာရမင်းကြီးကအတန်ကြားတာနဲ့လူရဲ့အဆင့်တန်းကိုသိနောက်ဆုံးကျတော့သူ့ရဲ့ရှိုးဝဲစွာထားတဲ့ယရနာတွေကိုထုတ်ဖော်ပြီးတော့သူဟာအမတန်ထင်ရှားကြော်ကြားတဲ့တထေးတူဘဝရောက်ပြီးတော့သွားပြီးခြံရံနေနဲ့ကြီးပွားတိုးတက်သွားတယ်သူ့အကြောင်းကိုယဟန်တွေကပြောကြတယ်အော်ငကိုယ်တော့ကတယောက်တည်းလောက်ကင်စားတော့ပြီးတော့တကောင်ကျွဲ့အနေနဲ့ဆင်းရဲသားဘဝနဲ့လောက်ကင်စားတော့နေတဲ့ကုံမဂောသကဒီနေ့တော့တထေးကြီးဖြစ်ပြီးတော့ခြံရံပရိသတ်မြောက်များစွာနဲ့တကယ့်ကိုချမ်းသာသွားတယ်လို့ဆိုတာကိုပြောကြတဲ့အခါမှာမြတ်စွာဘုရားသခင်ကိုရောမြတ်ကအေးအခုလို့ခြံရံနေကြီးပွားတိုးတက်တယ်ဆိုတာမပြောပလောက်ဘူးဒီလိုဘဝတဏှတ်စာများတာဖြစ်တယ်အရေးအကြီးဆုံးကတော့အသိပညာတိုးတက်အောင်ကြိုးစားဖို့ကပို့ပြီးတော့အရေးကြီးတယ်လို့ဒီလိုမြတ်စွာဘုရားဟောခဲ့တာနော်အေးဒါကြောင့်မို့လို့ဆုပ်ယုပ်ခြင်းနဲ့တိုးတက်ခြင်းတိုးတက်ကြီးပွားခြင်းဆိုတဲ့နေရာမှာဘုန်းကြီးတို့တွေတတိထားရမှာကတော့ဆုပ်ယုပ်တဲ့အခါမှာအသိပညာတို့ကိုချင်းတရားပိုင်းတို့ဒါတွေမဆုပ်ယုပ်အောင်တတိထားဖို့လိုအပ်တယ်နော်မှန်ပါပါဗျာတိုးတက်မှုကတော့အလုံးတိုးတက်အောင်ကြိုးစားကြရမှာပဲမှန်ပါပါစီးပွားဥစ္စာလည်းတိုးတက်စေရမယ်ဆွေတွေမျိုးတွေတိုးတက်အောင်ကတော့ကြိုးစားလို့မရတော့ဘူးထင်တယ်နော်အဲ့တော့ကြိုးစားလို့ရတာကဘာလဲလို့ဆိုရင်ပညာတိုးတက်အောင်ကြိုးစားလို့ရတယ်စီးစိမ်ဥစ္စာတွေတိုးတက်အောင်ကြိုးစားလို့ရတယ်အဲ့ဒါလို့ဘဝမှာစီးစိမ်ဥစ္စာတိုးပွားဖို့ကြီးပွားတိုးတက်ဖို့ဆွေဒီအချမ်းရံတွေတိုးပွားလာဖို့ပညာတွေတိုးပွားလာဖို့ဒါတွေကိုကြိုးစားအထောက်ရမယ်အဲ့ဒါလို့ကြိုးစားအထောက်ခြင်းဖြင့်ကိုယ်မှာအသိဉာဏ်တွေဖွံ့ဖြိုးတိုးတက်လာမှုချင်းစီးပွားဥစ္စာတိုးတက်လာခြင်းဖြင့်ဒီဘဝမှာချမ်းသာစွာနေရပြီးအသိပညာတိုးတက်ခြင်းအားဖြင့်နောက်ဆုံးမှာတန်တရားထိအောင်
နောက်ဆုံးနိဗ္ဗာန်ထိအောင်ကောင်းကျိုးချမ်းသာတွေရနိုင်တယ်ဒါကြောင့်မို့တို့တွေဟာတိုးတက်မှုဆိုတိုင်းတချို့တိုးတက်မှုကအရေးပါတာမဟုတ်ဘူးအသိပညာတိုးတက်မှုကိုယ်ကျင့်တရားတိုးတက်မှုကသာလေအရေးပါတယ်တခြားဟာတွေဆိုးရုံဆိုးရုံပါစေတို့မှာအသိပညာနဲ့ကိုယ်ကျင့်တရားပိုင်းကမဆိုးရုံစေရဘူးလို့ကိုယ်စီတတိထားပြီးတော့ကြိုးစားအထောက်ကြရမှာဖြစ်တယ်အဲ့ဒါကိုရည်ညွှန်းပြီးတော့မြတ်စွာဘုရားကဒီဒေသနာတော်တွေကိုဟောတာဖြစ်သောကြောင့်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့သည်မြတ်စွာဘုရားရဲ့ဆုံးမဩဝါဒကိုဥထိတ်ထားပြီးတော့တခြားအရာတွေမတိုးတက်ခြင်းနေပါစေမိမိတို့တဏ္ဍာမှာကိုချင်းတရားနဲ့အသိပညာတိုးတက်အောင်တို့တွေကြိုးစားကြရမယ်လို့စိတ်ထဲမှာမှတ်သားပြီးတော့ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း